လူတယောက်မှာလွတ်လပ်စွာရှင်သန်နေထိုင်ခွင့်ရှိမယ်ဆိုရင်အဲ့လူတယောက်မှာလွတ်လပ်စွာသိဆုံးပိုင်ခွင့်ကိုမရှိဘူးလားဆိုတဲ့မိန့်ခွန်းတွေကကျွန်တော်လွန်ခဲ့တဲ့ဒီထောင်ရှစ်ရာဝင်းကျင်လောက်ကလေးတက်ခဲ့တဲ့မိန့်ခွန်းတွေဗျဆိုတော့ဒီနေ့မှာကျွန်တော်အဲ့အကြောင်းလေးကိုစဉ်းစားစရာလေးရအောင်အကြောင်းအရာလေးတစ်ခုရုပ်ရှင်လေးတစ်ခုအကြောင်းပြောပြချင်ပါတယ် အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့လာဆာကွန်ဗာစေးရှင်းစီဇန်လေးကြိုးစားလိုက်ပါတယ်ကျွန်တော်တို့ဒီရုပ်ရှင်လေးအကြောင်းလေးမပြောတာတော်တော်ကြီးကိုကြာသွားပြီဘာလို့ကြာသွားပြီမှန်းတော့မသိတော့ရုပ်ရှင် review တွေမလုပ်ပေးဖြစ်တာပေါ့နော်ဆိုတော့အဲ့ဒီရုပ်ရှင်ဒီတတိယရုပ်ရှင်ကတေးကြတာကဒီရုပ်ရှင်ကိုကြည့်ပြီးကျွန်တော်ဒီနေ့ပြောပြပေးသွားမယ်ရုပ်ရှင်ကိုကြည့်ပြီးသွားပြီဆိုတာနဲ့
များကြီးအများကြီး ပြောင်းလဲပေးခဲ့တဲ့ရုပ်ရှင်ထဲမှာပါတယ် နောက်တစ်ခုကကျွန်တော်အချိန်ပေါင်းများစွာကြည့်ခဲ့တဲ့ရုပ်ရှင်ထဲမှာပါတယ် maybe ကျွန်တော်အခေါက်20 လောက်ကြည့်ပြီးသွားပြီထင်တယ် so ကျွန်တော် recently hotel lobby ပြီးခဲ့တဲ့တပတ်ဝန်းကျင်လောက်အရှိရလဲဒီကားကိုပြန်ကြည့်ခဲ့တယ် ဘယ်တော့ပဲကြည့်ကြည့်ကျွန်တော်ဒီကားကိုဟိုရိုးကိုမသွားနိုင်ဘူးသူရဲ့အနုပညာဖန်တီးမှုအင်မတန်ကောင်းပါတယ်ဆိုတော့ဟုတ်ပြီအဲ့ကားကဘာဘယ်ကားလဲဆိုတော့ဒီကျွန်တော်ထင်တယ်2008ဒါမှမဟုတ် 2009 2008ဝင်ကျင်ပဲဗျ2009 2008ဝင်ကျင်လောက်မှာထွက်ခဲ့တဲ့ဂူဇာရစ်ဆိုတဲ့ကားဖြစ်ပါတယ် Bollywood က ရုပ်ရှင်တကားကိုအဒပ်တေးရှင်းလုပ်ထားတယ်အစတိုရီလိုင်းတွေတော်တော်လေးတူတယ်လို့ပြောလို့အဒပ်တေးရှင်းပဲဆိုကြပါစို့ပေါ့နော်ဒီစပိန်နိုင်ငံရုပ်ရှင်ဒီ The Sea Inside ဆိုတဲ့ရုပ်ရှင်ကိုသူကအဒပ်တေးရှင်းလုပ်ပြီးတော့မှရိုက်ထားတဲ့ကားဆိုတော့ဒါရိုက်တာကကျွန်တော်မြန်မာနိုင်ငံမှာလက်ပွားမင်းသားဆိုပြီးခေါ်ကြတဲ့ရီသစ်ခရိုရှန်ကနေ main actor တယောက်အနေနဲ့တည်ဆောက်ထားတဲ့ကားပေါ့နော်ဆိုတော့ဒါကတော့အကြမ်းမြင်ရုပ်ရှင်ရဲ့ဇလန်ဘာလဲဆိုတော့အကြမ်းမြင်ပေါ့နော်ကျွန်တော်ဒီဒါ ဆိုအဲ့ခန္ဓာကိုယ်တစ်ခုလုံးကြီးသေသွားတဲ့အတွက်ကြောင့်မလို့သူကအဲ့သေနေတဲ့ခန္ဓာကိုယ်တစ်ခုလုံးကြီးနဲ့သူ့ဘဝရဲ့ဆက်လေးနှစ်လောက်ကိုသူအချိန်ဖြတ်သန်းပြီးသွားပြီဆိုအဲ့ကအဲ့အချိန်ရောက်တော့ဒီရုပ်ရှင်စတဲ့အချိန်မှာသူကသူ့ကိုယ်သူတတ်တည်ခွင့်ကိုတောင်းဆိုတယ်အဲ့ဒါကိုကျွန်တော်ကဒီယူသနေရှားလို့ခေါ်ရပြအဲ့တော့အဲ့ယူသနေရှားတောင်းဆိုတယ်ဒီယူသနေရှားနဲ့ပတ
ေးရှားကိုသူတောင်းဆိုတယ်။အိန္ဒိယမှာကဒီအိန္ဒိယရဲ့အခြေခံဖွဲ့စည်းပုံအခြေခံဥပဒေမှာလူတွေကိုဒီယူသနေးရှားကိုကိုတတ်သိပိုင်ခွင့်တတ်သိခွင့်ကိုခွင့်ပြုချက်မရှိဘူး။ဆိုတော့သူကဒီဟာအတွက်တော့တိုက်ပွဲဝင်သွားတယ်။sobre Cali ve tome joder va a pegar que te van a hat pagar que a taker the front door throw you out of this house and out of this job do we need to go through this yes we need to go through this because I'm planning going through this ကျုပ်ပြန်ဒီဟာလေးပဲဟိုသူ့မှာဇလန်းနေအများကြီးဟိုလိုတွေဒီလိုတွေပြတာတွေမပေါ့ဆိုတော့ तू ဒီကိုကိုကိုတတ်သိခွင့်ရဖို့တော့ကို तू ဘယ်လိုတောင်းဆိုသလဲဆိုတဲ့ဟာကို तू က main ရိုက်ပြသွားတာဆိုတော့ဒီမှာကျွန်တော်တို့စဉ်းစားရရှိရဟာအကိုကိုကိုတတ်သိခွင့်ရှိသလားရှိသင့်သလားဆိုတဲ့ဟာပေါ့ယူသနေးရှားပေါ့နော်so the euthanasia နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ Monday မှာဟိုကြာပါပြီလွန်ခဲ့တဲ့9နှစ်ဝင်းကျင်လောက်တုန်းကပေါ့နော်ကျွန်တော် Monday ကိုစရောက်ခါစားအချိန်တုန်းကဒီចောင်းသားလူငယ်လေးတွေကိုကျွန်တော်ဒီ discussion group လေးတွေကျွန်တော် book club ပုံစံမျိုးလေးတွေစာအုပ်လေးတွေဖတ်ကြတာဆွေးနွေးတာတိုင်ပင်တာမျိုးလေးတွေလုပ်တဲ့အချိန်မှာဒီ euthanasia ကို debate လုပ်ခိုင်းသေးတယ်အဲ့ဒီ euthanasia ရှိတင်သလားမရှိတင်ဘူးလားကုကုကိုတတ်သိခွင့်ဆိုတာ legally ခွင့်ပြုတင်သလားခွင့်မပြုတင်ဘူးလားဆိုတဲ့ဟာမျိုးအချင်းချင်းဆွေးနွေးကြတာမျိုးညှင်းခုန်ကြတာမျိုးတွေလုပ်ခဲ့ကြတာပေါ့နော်ဆိုတော့ဒါတော့အရင်တော့ပါဒီ euthanasia နဲ့ပတ်သက်ပြီးတော့မှဒီကဘာပေါ်မှာရှိတဲ့ဆရာဝန်တွေရောပြီးရင်ဆရာဝန်တွေကိုယ်တိုင်မှလည်းသဘောထားကွဲလွဲမှုတွေရှိတယ်တချို့တွေကလည်းလက်ခံတဲ့သူရှိတယ်တချို့တွေကလက်မခံတဲ့သူတွေရှိတယ်ဒါပေမဲ့
ကျွန်တော်တို့ဒီကဘာပေါ်မှာအခုချိန်ဒီပေါ့နော်ယူသနေရှားကိုတရားဝင်ခွင့်ပြုချက်ပေးထားတဲ့နိုင်ငံအင်မတန်နည်းနည်းလေးပဲရှိပါသေးတယ်။အဲယူရိုပကနိုင်ငံတွေကတော့အများဆုံးပေးထားတာမျိုးတွေရှိတယ်။အဲအမေရိကန်မှာကတော့အဲတချို့ပြည်နယ်တွေမှာပေးတယ်တချို့ပြည်နယ်တွေမှာမပေးဘူးဆိုတဲ့ဟာမျိုးတွေရှိတယ်။ဆိုအာရှမှာဆိုရင်ယူသနေရှားကိုခွင့်ပြုချက်ပေးတာကအဲကျွန်တော်တည်တော့ဆိုဂျပန်ရှိတယ်။ဂျပန်မှာယူသနေရှားကိုသူကအတရားဝင်ခွင့်ပြုထားတာမျိုးတွေရှိတယ်။တခြားကျွန်တော်တို့တခြားနိုင်ငံတွေအရှေ့နိုင်ငံတွေကပေးထားတာမျိုးတွေကျွန်တော်မတွေ့မိသေးဘူး။ဆိုတော့အဒီ debate ကဒီ euthanasia နဲ့ပတ်သက်ပြီးတော့မှထောင်ကျွန်တော်ခုနအစမှာပြောခဲ့လို့1800ဝန်းကျင်လောက်ကနေတက်လာတဲ့ debate ကအခုချိန်ထိလည်းမပြီးသေးဘူး။ဆိုတော့ဒီအကြောင်းအရာတွေလူတွေကဆွေးနွေးနေကြတော့မယ်ပြောနေကြတော့မယ်။ဆိုတော့ဒီကိစ္စကိုဒီရုပ်ရှင်က Guzaarish ပေါ့နော် Guzaarish ဆိုတဲ့ဇာတ်ကလုံးကိုကျွန်တော်ဟိုဘာသာပြန်လိုက်မယ်ဆို request ပေါ့နော်တောင်းဆိုမှုတစ်ခုအနေနဲ့ကျွန်တော်ဘာသာပြန်လို့ရတယ်အဲဒါသူဒီယူသနေရှားကိုသူတောင်းဆိုရဲဆိုရဲဟာမျိုးလေးကိုရိုက်ပြသွားတာအဲဝမ်းနေဖို့ကောင်းတဲ့ဟာကဘာလဲဆိုတော့အယုရှင်ကအင်မတန်ကောင်းသလောက်အာဘောလီဝုဒ်မှာလုံးဝမပေါက်ခဲ့ဘူးငွေကြေးအရအာဝဝကွယ်ရှုံခဲ့တယ်ထဲမှာပါတယ်တအားကိုရှုံခဲ့တာလုံးဝမပေါက်ခဲ့တဲ့ဇာကားထဲမှာပါတယ်ဒါပေမဲ့အဲ့ဇာကားရဲ့ဒီdirection တွေရောဒီ dialogue delivery ပေါ့နော် dialogue တွေရော acting အပိုင်းရောဘယ်အပိုင်းအကြီးကြီးအင်မတန်မှကိုပြည့်စုံတဲ့ရုပ်ရှင်တကားထဲမှာပါတယ်လို့ကျွန်တော်ကတော့ခံစားရတယ်။ဆိုတော့ဒါတော့ပါပဲဒီရုပ်ရှင်လေးကိုကျွန်တော်ကြည့်စေချင်တယ်ကြည့်ဟိုလေးဖြစ်နိုင်မယ်ဆိုတော့အဲရုပ်ရှင်လေးကိုကြည့်ပြီးသွားပြီဆိုရင်ဒီဗီဒီယိုမှာလာပြီးတော့ကိုယ့်ရဲ့ထင်မြင်ယူဆချက်ကလေးတွေကိုရေးလဲရေးစေချင်သေးတယ်ပြောပြစေချင်သေးတယ်။ပြီးရင်ဒီဗီဒီယိုလေးကျွန်တော်ပြောနေတဲ့ကျွန်တော်ယူသနေရှားအကြောင်းကျွန်တော်ပြောပြထားတဲ့ဒီဗီဒီယိုလေးကိုလည်းကြည့်ဖို့ကျွန်တော်တိုက်တွန်းနေပါတယ်ကျွန်တော်ပထမအဟိုးအရင်ကတည်းကလုပ်ထားတဲ့ဗီဒီယိုလေးပါဆိုတော့အားလုံးကျေးဇူးတင်ပါတယ်ဒီကကြည့်ဘူးပြီးသားသူတွေဆိုရင်လည်းဝင်ပြီးတော့ဆွေးနွေးဝင်မြပေးလို့ရပါတယ်အာကျွန်တော်ဝင်မြပေးလိုက်တဲ့ရုပ်ရှင်လေးကိုကြိုက်ကြမယ်လို့မျှော်လင့်ပါတယ်ဒီတစ်ခါတော့မယုံကြည်ဘူးမျှော်လင့်နေပေါ့ဗျာကြည့်စီချင်ပါတယ်တေချာပေါ့အတွေးအမြင်တစ်ခုရလိမ့်မယ်စဉ်းစားစရာတစ်ခုကတော့တေချာပေါက်ရလိမ့်မယ်ဒါကိုကျွန်တော်အားမခံရဆိုတော့အားလုံးဒီလောက်ပါပဲနောက်နေ့တွေ့ဆုံကြပါမယ်